ဒီ test view တွေကြည့်ပုံကြည့်နေတွေကိုကျွန်တော်လေ့လာကြည့်အောင်เนาะအဲ့တော့အခုတော့ကျွန်တော်တို့မြင်နေရတဲ့ဒီမှာ test view ပုံစံပေါ့เนาะအဲ့တော့ကျွန်တော်တို့မှာ view ကိုသွားလိုက်ရပေါ့เนาะ view ကိုသွားလိုက်ဒီမှာ time scale မှာဘာနဲ့ပြနေတုံးဆိုတော့ week နဲ့ပြနေတယ်โอเคနော်အဲ့ week ကိုကျွန်တော် month နဲ့ကြည့်လိုက်မယ် month ဟောအဲ့ဒါဆိုဒီလိုပုံစံလေးဖြစ်သွားတယ်โอเคเนาะလတွေနဲ့ကြည့်လိုက်တာပေါ့เนาะ January February March ဒီ3လဒီ first quarter April May June ဒီ second quarter July August September ဒီ third quarter ဒီ quarter ဒီရက်ပိုင်းတွေမှာဒီ project ရှိတယ်ပေါ့เนาะ months okay အဲ့လိုမျိုးကျွန်တော်ခိုင်မာတော့ကဟိုလိုလဲကြည့်ရတယ်ပေါ့เนาะကွာကို dress ဆွဲပြီးတော့လဲကြည့်ချင်သလိုလေးဒီလိုကြည့်လို့ရအဲ့လိုလေးဟောဖြစ်လာတယ်โอเคเนาะအဲ့ဒါဆိုရင်အောက်မှာဒီမှာ scroll bar လေးပေါ်လာပြီအဲ့ scroll bar နဲ့ fit ပြီးတော့ဆွဲအဲ့ဒါခုန value ကိုသွားကြည့်လိုက်ဒီမှာ my time scale မှာ 2D ဖြစ်သွားပြီโอเคเนาะ 2D ဖြစ်သွားပြီကိုချက်တဲ့ပုံမှာမူတည်တာပေါ့เนาะအဲ့ဒါ 7D ဖြစ်သွားပြီโอเคเนาะဒီ scale တစ်ခုကဒီ grade တစ်ခုကဟို9ဒီမှာစနစ်ဒီမှာတို့နှုတ်လိုက်7ရှိတယ်ပေါ့เนาะတစ်ခွက်ဟာ time scale က9ရက်ကိုစားပြုတယ်ပေါ့အဲ့လိုမျိုးကျွန်တော်တို့ကအလွယ်တကူကြည့်လို့ရတယ်ဟုတ်ပြီเนาะနော် months နဲ့ပဲထားလိုက်မယ်เนาะ months နဲ့ထားလိုက်မယ် okay week နဲ့ထားလိုက်မယ် okay months okay အဲ့တော့ဒီမှာကျွန်တော်တို့က detail ကြည့်လိုက်မယ်detail ဆိုဒီမှာ detail ပိန်ပေါ်လာပြီပေါ့เนาะဒီမှာကို select လုပ်ထားတဲ့ဒီ tabs တွေရဲ့ဟိုဟာတွေကို information တွေဒီမှာကြည့်လို့ရတယ်ဟောဒါဆိုရင်သူ့ရဲ့ဟိုဟာ predecessor name တွေဒီမှာမြင်နေရတယ် okay เนาะသူ့ရဲ့ value တွေမြင်နေရတယ် okay အဲ့တော့ဒီမှာ timeline နဲ့ကြည့်လိုက်မယ် timeline နဲ့ကြည့်လိုက်ရင် detail က auto ပြုတ်သွားတယ်ဒီမှာ timeline view ပေါ်လာတယ်ဗောနော် timeline view ပေါ်လာတယ် timeline နဲ့လည်းဒီမှာကျွန်တော်တို့ကြည့်လို့ရတယ် okay နော်အခုကဒီဘက်ပါဒါ timeline view လေးဖြုတ်လိုက်ပြီဗောနော်ဒီမှာလည်းကျွန်တော်တို့အလွယ်တကူဒီမှာကြည့်လို့ရတဲ့ဟာရှိသေးတယ်ဥပမာဒီမှာကြည့်လိုက်သူကဒီမှာ right click နှိပ်လိုက်ဗောနော်ဒီမှာကျွန်တော်တို့ဘာပုံစံမှာ summary နဲ့ကြည့်ချင်တယ်ဒါမှ summary view ပြောင်းသွားပြီဗောနော်ခုနပုံစံအတိုင်းဆိုရင်ဘာနဲ့ကြည့်တာတော့ entry နဲ့ကြည့်တာဒါ entry ဒီပုံစံလေးโอเคเนาะအဲ့လိုမျိုး view တွေအများကြီးပြောင်းလို့ရတယ်နောက်တစ်ခုကကျွန်တော်ဒီမှာနောက်တစ်ခုကကျွန်တော်ဒီမှာ format တွေမှာကျွန်တော်တို့က format ကိုနေပါဘောเนาะအဲ့ဒီမှာကျွန်တော်တို့က text box ကိုပြပါဘောเนาะ text box ဥပမာကျွန်တော်ဒီမှာ id 17ကိုကျွန်တော်ဒီမှာ select လုပ်ထားတယ် edit လုပ်ထားတယ်ဘောเนาะ okay အဲ့ဒီမှာသူ့ရဲ့ text box ကိုကျွန်တော်ကြည့်လိုက်မယ်သူ့ရဲ့နော်ဒီ driving predecessor အဲ့ဒါကိုကြည့်လိုက်မယ်အဲ့ဒါဆိုရင်ဒီမှာဒီဟွာဘုံတက်ရောက်နေတဲ့အခုကျွန်တော်ဒီမှာ ID ဟွာပေါ့ ID 11ပေါ့နော်ဒီ obtain estimate for tenant improvement အဲ့ဒီ test ပေါ်ကိုဓာတ်ရိုက်တက်ရောက်နေတဲ့ predecessor တွေကိုမြင်ရမယ်ပေါ့နော်မြင်ရမယ် okay အဲ့ဒါကိုကျွန်တော်ဒီမှာ test pass မှာ predecessor ကိုတော့ထပ်ကြည့်လိုက်မယ်အဲ့ဒါဆိုရင်သူကဒီ predecessor ကကြတော့ဒီဟွာကိုဒီ test 11ကိုဓာတ်ရိုက်တက်ရောက်နေရတော့မဟုတ်ဘူးပေါ့နော်ဓာတ်ရိုက်တက်ရောက်နေမှာသူ့ကိုတက်ရောက်ထားတဲ့ဒီ predecessor တွေပေါ်မှာဒီရဲ့ဟွာတွေပေါ်မှာတက်ရောက်တဲ့သူ့ရဲ့ဟွာ test တွေကိုပြန်ပြတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကနေတစ်စင်တော့ဘာတွေကြည့်လို့ရအောင်ဆိုတော့ကိုယ့်ရဲ့ test တစ်ခုကဓာတ်ရိုက်တက်ရောက်နေတဲ့ predecessor တက်တွေကပါတယ်တော့အဲ့ဒီ predecessor ဓာတ်ရိုက်တဲ့ predecessor test တွေပေါ်မှာနောက်တစ်ဆင့်ခံပြီးနောက်တစ်တက်ရောက်မယ်ဟာအဲ့ဒါသူလို့တယ်ဆိုတာတစ်ခုပြီးမှတစ်ခုလို့ရတာအဲ့ဒီတစ်ခုရှေ့ကောင်အဆင်မပြေတယ်နောက်ကောင်လည်းတန်းလိုင်းဖြစ်နေမှာအဲ့တော့ဘယ်နေရာဘယ် test ကနောက်ကျလိုက်တာနဲ့တခြား test တွေပါဓာတ်ရိုက်တက်ရောက်မှုဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဖြစ်ခဲ့မယ်ဆိုဘယ် test တွေကိုဖြစ်မှာတော့ဆိုတာကျွန်တော်ဒီမှာအလွယ်တကူကျွန်တော်တို့ကြည့်လို့ရတယ်โอเคနော်test တွေတော့ပြန်ပြီးတော့ highlight တွေပြန်ဖြောက်ချင်နေဆိုရင် test pack ကိုသွားလိုက်ဒီမှာ remove highlighting လုပ်လိုက်ပါတော့အဲဒါဆိုရင်ဒီမှာမရှိတော့ယူထားပြီးသားတွေမရှိတော့ပုံမှန်ရောင်ဖြစ်သွားပြီပါတော့โอเคတော့ဒီမှာ test တွေကိုတော့ဒီမှာသွားတဲ့မြင်းလေးတွေကျွန်တော်တို့ဟိုပြန်ပြီးတော့ layout ကိုပြန်ပြင်လို့ရတယ်အဲဒီမှာ layout ကိုချိန်လိုက်မယ်နှိမ့်လိုက်ဒီမှာပုံစံပေါ်လာတဲ့ link ကိုဘယ်လိုပုံစံနေနဲ့ချိန်မှာတော့ပေါ့နော်အကောင်းဆုံးတော့ဒီပုံစံတွေပဲဘာလို့လဲတခါလေကျွန်တော်တို့ကဒီလိုမျိုးဒီ S link ကဒီ S link ကိုရေးလိုက်ရင်မြင်းကွေးလေးတွေနဲ့လှတာပေါ့ဒါပေမဲ့တချို့ကျွန်တော်တို့ခုနဒီ lead time less time တွေမှာ percentage တွေ
ရှေ့ရက်ဒီနဲ့ဘလောက် percentage ရောမလို့ဆိုတော့လည်းမြင်ရလဲအဲ့ဒီတိုင်းပြတာအဲ့ဒါကြီးနဲ့ကျွန်တော်တို့ရောသွားနိုင်တယ်မရှင်းဘူးပေါ့နော်မရှင်းဘူးအဲ့ဒါလေးကိုဒီဘက်ကိုဒီဟိုပုံမှန်မြားနေပဲကျွန်တော်တို့ပြလိုက်ပါပေါ့နော်ဒီ၄ယောက်ကနေလည်းကျွန်တော်တို့ကမြားချိတ်တာတွေဥပမာဒါလေးနဲ့၄ယောက်ကိုတွေ့ရလိုက်မယ်ဆိုရင်အများလေးဒီပုံစံလေးဖြစ်သွားတယ်နည်းနည်းလေးချင်းရှုပ်သွားလို့ခံစားရတယ်နော်ရှင်းရှင်းလင်းလင်းမရှိဘူးအဲ့တော့လုံးဝဒီဟိုအတိုင်းပဲထားလိုက်တော့မယ်နော်ဒါဆို default style အတိုင်းပဲထားလိုက်တော့မယ် okay အဲ့တော့ဒီတိုင်းဒါရှင်းတော့ရှင်းတယ်ပေါ့နော် okay ဟိုကကူးကွေးလေးနဲ့လှတာမျိုးလုံးလေးတည်းနဲ့ရှုပ်သွားတယ် okay နော်အဲ့ကျွန်တော်တို့ဒီ test view တွေ test link တွေကိုကျွန်တော်တို့ဘယ်လိုပုံစံတွေနဲ့ကြည့်လို့ရအောင်ဆိုတော့ view design တွေကျွန်တော်ဒီမှာလေ့လာခဲ့ပြီ okay နော်